Hi everyone, it's Jenny here. 안녕하세요, 제니입니다. Hi, 안녕하세요, 리사입니다. สวัสดีค่ะทุกคนคิดถึงมากๆเลยค่ะ Oh. hey, 여러분안녕하세요로제입니다 Hi everyone. 안녕하세요블랙핑크블랙핑크지수입니다바다사가마두아유사마두니래나잉엔리가라게래ตะไซ4รอบหาส่วนยินญาตะคู่มาต่วยส่งแก่จาปิ๊ดมีต้าสุโลผิดลาแก่จาบะเรอปินบ้านยาซงเทรนนิ่งกาลาริโกเผ็ดจ่อจาแก่ปิ๊ดเนาะมาตรุเยอไมซาซ้วยยิอลันซา MV ดิเนี่ยเฉิงตอต้วยมาเวกบ่าตะว้องมาชื่อเดยอกจาลีริเยณะลองตาโกพั้นซาซ้วยแม่เสเก้งอุนดามะกะเมงกลีริเยณะลองตาโกเลยเต็งป้ายไนแก่ดาบาหุบปาเดตรุก็รอบแบล็คปิ้งอภเวเผ็ดปาเดလပင်ကိုဩဂတ်လ8ရက်နေ့2016ခုနှစ်မှာ Big Bang 2NE1 စတဲ့အဖွဲ့တွေကိုပွဲထုတ်ပေးခဲ့တဲ့ YG Entertainment ကပဲပွဲထုတ်ပေးခဲ့တာပဲဖြစ်ပါတယ်။သူတို့ရဲ့ပထမဆုံး debut album ဖြစ်တဲ့ Square One album မှာဆိုရင် Bombaya နဲ့ Whistle ဆိုတဲ့တခြင်းတွေပါဝင်ခဲ့ပြီးတော့ဒီတခြင်းတွေနဲ့ပဲကမ္ဘာတဝန်းကိုချက်ချင်းဖန်ဆားနိုင်ခဲ့တာလည်းဖြစ်ပါတယ်။အခုမှတော့အဖွဲ့ဝင်တယောက်ချင်းစီရဲ့အကြောင်းနဲ့သူတို့လေးယောက်ဘလို့မျိုးစုံစည်းခဲ့ကြလဲဆိုတာကိုဆက်ပေးသွားမှာလည်းဖြစ်ပါတယ်ဒီဗီဒီယိုလေးကိုမစခင်မှာကျွန်တော်ရဲ့ channel လေးကိုလည်း like and subscribe လုပ်သွားပြီးလို့လည်းရပါတယ်ဂျေဆူဂျေဆူဟာဆိုရင် Blackpink အဖွဲ့ဝင်ထဲမှာအသက်အကြီးဆုံးတစ်ယောက်ပဲဖြစ်ပါတယ်ဂျေဆူရဲ့နာမည်ကတော့ Kim Ji Soo ဖြစ်ပြီးတော့သူမကို January 3ရက်1995ခုနှစ်မှာဆိုရင်တောင်ကိုရီးယားနိုင်ငံ Gunbokyun Ki မှာမွေးဖွားခဲ့ပါတယ်မွေးခြင်းအပြင်အကိုတစ်ယောက်အမတစ်ယောက်ရှိပြီးတော့ဂျေဆူရဲ့အရက်ဟာဆိုရင်162စင်တီမီတာ5ဗေ3လက်မအထိရှိပြီးတော့သွေးအမျိုးအစားဟာဆိုရင် A ဖြစ်ပါတယ် Blackpink ဖွဲ့ဝင်ထဲမှာ Jisoo ဟာဆိုရင် Lead Vocalist နဲ့ Visual နေရာမှာတာဝန်ယူထားပြီးတော့ School of Performing Arts ဆိုမှလည်းငယ်စဉ်ကတည်းကတက်ရောက်ခဲ့ပါတယ်ကျောင်းမှာကတည်းကသူမရဲ့အလှနဲ့ talent တွေကြောင့် popular ဖြစ်ခဲ့ရုံသာမက Jisoo ဟာဆိုရင်တရုတ်စကားကိုလည်းကောင်းကောင်းပြောတတ်ပါသေးတယ်2017ခုနှစ်မှာတော့ YG Entertainment ကလုပ်တဲ့ audition ကိုအောင်မြင်ခဲ့ပြီးတော့ YG Entertainment မှာ training ဖြစ်စပြီးတော့ဖြစ်လာခဲ့တာပါသူဟာဆိုရင်တရုတ်ဆောင်အဖြစ်လဲလုပ်ခဲ့ဘူးပြီးတော့2015ခုနှစ်မှာဆိုရင် KBS 2 drama ဖြစ်တဲ့ the producer မှာဧည့်သည်တရုတ်ဆောင်ဖြစ်ပါဝင်ခဲ့ပါသေးတယ် YG မှာပွဲထုတ်ခဲ့ပြီးတဲ့နောက်မှာတော့2018ထိ Ingigyo မှာ GOT7 မှာ Jinyoung NCT မှာဒိုယောင်းတို့နဲ့အတူ MC လုပ်ခဲ့ဘူးပါသေးတယ်။2019ခုနှစ်မှာဆိုရင် TVN ရဲ့ Fantasy Drama ဖြစ်တဲ့ Arte Chronicle မှာလည်းဧည့်သည်တရုတ်ဆောင်ဖြစ်ပါဝင်ခဲ့ဘူးပြီးတော့ JTBC ရဲ့ Drama ဖြစ်တဲ့ Snowdrop မှာဆိုရင်အဓိကတရုတ်ဆောင်မင်းသမီးနေရာကပါဝင်ခဲ့ဘူးသူဆိုလဲဟုတ်ပါတယ်။သူမဟာဆိုရင် Brand တစ်ခုဖြစ်တဲ့ Dayo ရဲ့ Brand Ambassador လည်းဖြစ်ပါသေးတယ်။သူမရဲ့လက်ရှိ Instagram အကောင့်ဟာဆိုရင် SOOYAA ဖြစ်ပြီးတော့ follower 44.1 million ရှိပါတယ်ဒုတိယအနေနဲ့မိတ်ဆက်ပေးခြင်းနဲ့အဖွဲ့ဝင်ကတော့ Rose ပဲဖြစ်ပါတယ်နာမည်အတိုင်းပဲနှင်းစီပန်းလေးလို့လှပတဲ့ Rose ဟာဆိုရင်ယောက်ျားလေးတွေရဲ့အသေးကိုဆွဲဆောင်နိုင်စေုံသာမကမိန်းလေးတွေရဲ့အသေးကိုပါယူထားနိုင်တဲ့လူတစ်ယောက်လို့ပြောရင်လည်းဟုတ်ပါတယ်သူ့ရဲ့နာမည်အရင်းကတော့ Rosing Park ဖြစ်ပြီးတော့ကိုရီးယားနာမည်ကတော့ပတ်ချေရောင်ဖြစ်ပါတယ် Rose ကို February 17ရက်1998ခုနှစ်မှာ New Zealand နိုင်ငံ Auckland မြို့မှာမွေးဖွားခဲ့ပြီးတော့ Rose မှာဆိုရင်အမတစ်ယောက်လည်းရှိပါတယ်2004ခုနှစ် Rose အသက်9နှစ်အရွယ်မှာဆိုရင်သူတို့မိသားစုက Australia နိုင်ငံ Melbourne မြို့ကိုပြောင်းရွှေ့ခဲ့ပြီးတော့ Australia နိုင်ငံမှာရှိတဲ့ Sandaberry Girls Secondary School ကိုတက်ရောက်ခဲ့ပြီးတော့သူမဟာငယ်စဉ်ကတည်းကအချင်းဆိုတာဂီတာတီးတာနဲ့စံနယာတီးတာတွေကိုသင်ယူလေ့လာခဲ့တာပါ Bruce ရဲ့အရက်မောင်းဟာဆိုရင်168စင်တီမီတာ5ပေ6လက်မထိဖြစ်ပြီးတော့အဖွဲ့ဝင်ထဲမှာအရက်အရှိဆုံးလူတစ်ယောက်လို့ပြောရင်လည်းဟုတ်ပါတယ်
ตัวมิวซ่าส่วนบีตัวพี่ปีโร่และเป็นผู้วันนี้มาโรสก้าส่วนมายน์โฟเกสลินเน่ลีเดอร์สาพี่ตามมาอยู่ท่าระบะแล้วเราสนับคุณเนี่ยแต่สังหารเนี่ยมาส่วนตัวมาเย่พี่เย่แชมเปี้ยนมุ่งเนี่ยออสเตรเลียนายเงี้ยซิดนีย์มิวมาวันที่อัตติมังอาเจมบาร์เร่ออดิชั่นโอเว้นเพียงแค่ปีเดียวนั่งมาเชื่อมยันดูอุ้ยคนนี้อาชีพเรื่องมาปัทมานี่อากูยาชีเก็บอะไรออริชันอังปีเดียวนั่งมาแล้วตังโกเรียนนั่งเงี้ยกูเปล่าลากเก็บอีกวันจีเอ็ตเทรนนี่พิลลากเก็บอุ่นดามก้าเอรินเน่มาเบ้เป็บเป้พูดวันที่อุปยเตจีดราคอนเย่ without you เชื่อมาฟีเจอร์เรสสูเก็บอะไรรูสอามิวสิคโชว์เรียพิเตเกนออฟแมสซิงกันเน่ฟันดัสต์จูโอตูมาเล่ป้าวิงเก็บอะไรมาจากเด็กงาเวตูมาเย่ซูลูเอเบนพิเตอาซูเรนอเมียเย่ดีซูลูเอเบนมาสุยอนเดอะกราวด์เอ็มวีโกเมชลาสเนียร์นราอุนเนสเตมาทอลุงเก็บีโดกอนเอ็มวีโกเล่เอเบรลาเลียร์นราอุนเนสคุเนมาทอลุงเก็ดาบะดีเดชเนโกอังกฤษลูเวตีซูเก็ดาพิบีโดอมีมูเร่ย่าซวายาชิเก็บาร์เร่ตูมาสุยนราอุนเนสคุเนมาYSA ye Dubai Ambassador ဖြစ်လာခဲ့ပြီးတော့ April 22ရက်2021မှာတော့ Tiffany and Corn ye Global Ambassador အသစ်ဖြစ်လာခဲ့တာပါ Instagram account ကတော့ Roses are Rosy ဖြစ်ပြီးတော့ follower 44.3 million ထိရှိပါတယ်တတိယအနေနဲ့မိတ်ဆက်ပေးခြင်းနဲ့လူတစ်ယောက်ကတော့ Jenny ပဲဖြစ်ပါတယ်Jenny ရဲ့နာမည်ရင်းအားဆိုရင် Jenny Kim ဖြစ်ပြီးတော့သူမကိုတောင်ကိုရီးယားဆိုမျိုးမှာဇန်နဝါရီ16ရက်1996မှာမွေးဖွားခဲ့တာပါသူမဆိုရင်နယူးဇီလန်နိုင်ငံမှာ9နှစ်ကြာအောင်ပညာသင်ယူခဲ့ပြီးတော့2010ဆိုရင် YG Audition ကိုအောင်မြင်ခဲ့ပြီးတော့ Training တူဖြစ်လာခဲ့တာပါ Jenny ရဲ့အရမောင်းအားဆိုရင်163စင်တီမီတာ5ပေ4လက်မအထိရှိပြီးတော့သူအမျိုးအစားဟာဆိုရင် B သွေးဖြစ်ပါတယ်လက်ပင်ထဲမှာသူမနေရာယူထားတာဆိုရင် main rapper lead vocalist နေရာဖြစ်ပြီးတော့ junior ဆိုရင် lead high ရဲ့ special big band အဖွဲ့ဝင် G Dragon ရဲ့ black တချင်း big band အဖွဲ့ဝင် Sun ရဲ့ GGB စတဲ့တချင်းတွေမှာလည်း featuring ဆိုခဲ့ပူပါသေးတယ် November 12ရက်2018မှာတော့သူမတကူတော့ album အဖြစ် solo album ထွက်ရှိခဲ့ပါတယ်ဒီအဘနဲ့မှာပါရှိတဲ့ဆိုလိုအမည်ရှိတချင်းဟာဆိုရင်အောင်မြင်မှုတွေအများကြီးကိုရရှိခဲ့ပါတယ်မတ်လ2019မှာတော့ Channel ရဲ့ Global Ambassador ဖြစ်လာခဲ့ပြီးတော့ Jenny ရဲ့ Instagram account name ကတော့ Jenny Ruby Jane ဖြစ်ပြီးတော့ follower ဆိုရင် 49.1 million အထိရှိပါတယ်နောက်ဆုံးတစ်ယောက်အနေနဲ့ပရိသတ်တွေအများစုအဓိကအားဖြင့်ယောက်ျားလေးတွေဂျားထဲမှာကြိုက်ကြတဲ့လာလီစာခေါ်လီစာရဲ့အကြောင်းပဲဖြစ်ပါတယ်အဖွဲ့ဝင်ထဲမှာဆိုရင်အသက်အငယ်ဆုံးဖြစ်တဲ့လီစာကိုထိုင်းနိုင်ငံဘယ်ရီယန်မှာမက်လ28ရက်1998ခုနှစ်မှာမွေးဖွားခဲ့ပါတယ်လီစာရဲ့အစပိုင်းနာမည်ကတော့ဖရန်ပရီယာမနိုဘန်ဖြစ်ပြီးတော့နောက်ပိုင်းမှာတော့လာလီစာမနိုဘန်ဆိုပြီးတော့တရားဝင်ပြောင်းလဲခဲ့တာပါလီစာရဲ့အရမောင်းကတော့166စင်တီမီတာ5ပေ5လက်မအထိရှိပြီးတော့သွေးအမျိုးအစားဟာဆိုရင်အိုသွေးဖြစ်ပါတယ်အဖွဲ့ဝင်ထဲမှာဆိုရင် main dancer lead rapper အနေနဲ့တာဝန်ယူထားတာပါအသက်ငယ်ငယ်လေးကလေးကအကကိုလေ့လာသင်ကြားခဲ့ပြီးတော့အကပြန်ဝဲတော်တော်များများမှလည်းဝင်ပြိုင်ခဲ့ပါသေးတယ်တော့10ခုနှစ်အသက်13နှစ်မှာတော့ထိုင်းနိုင်ငံမှာ YG Entertainment ကကျင်းပတဲ့ audition ကိုဝင်ပြန်ခဲ့ပြီးတော့လျှောက်ထားသူ400ရှိတဲ့နေရာမှာသူမသာရေးချင်းပြည့်မီသူဖြစ်ခဲ့ပြီးတော့2017ခုနှစ်မှာကိုရီးယားနိုင်ငံကိုပြောင်းခဲ့ပြီးတဲ့နောက်မှာတော့ YG ရဲ့ trainee ဖြစ်လာခဲ့တာပါ။ November 2013မှာဆိုရင် Big Bang အဖွဲ့ဝင်ထေရန်ရဲ့ Ringer Linger MV ထဲမှာပါဝင်ခဲ့ပြီးတော့ November 2018ခုနှစ်မှာတော့ Lily Fin Official အမည်ရှိတဲ့ YouTube Channel ကိုစတင်ခဲ့ပြီးတော့အခုဆိုရင် Subscriber ပေါင်း 7.94 million ထိတောင်မှရှိလာခဲ့ပါပြီ။မတ်လ2020ခုနှစ်မှာတော့ Youth With You Season 2မှာဆိုရင် Dance Mentor အဖြစ်ပါဝင်ခဲ့ပါသေးတယ် April 19ရက်2021ခုနှစ်မှာဆိုရင် YG Entertainment ကလီစာရဲ့ Solo Album ထွက်ရှိလာမှာပါလို့တရားဝင်တော်မှကြေညာခဲ့ပါသေးတယ် September 2020ခုနှစ်မှာဆိုရင်လီစာဟာပြင်သစ် Brand တစ်ခုဖြစ်တဲ့ C-Line ရဲ့ Global Ambassador အဖြစ်ကြေညာခဲ့ခံရပါသေးတယ်လီစာရဲ့ Instagram account နာမည်ကတော့ La Lisa
แอมพิบิโร่ฟอลโลว์อาเป้ส่วนยังงาซาคอนดราม่าเดมิลเลียที่เรามาชิบาร์เลยเอริโลเตียวเชนเตียวเชนสีได้เอามีมูเรย่าชินีเดแบล็คเป้พ่อหาส่วนพ่อแล้วดีเนี่ยเลยเอามีมูเรย์ตัดตีตัดแต่ย่าท่าบาร์ดีเลยยูจูบมาส่วนแบล็คเป้พ่อเย่ through เอ็มวีอาร์ส่วน 1.6 บิลเลียนวิวที่ย่าชิเกบิโร่ผมไปยังเอ็มวีอาร์ส่วนเลย 1.2 บิลเลียนวิวKill this และ MVR ส่วนใหญ่ 1.3 billion view สาดีพี่ยาชีทาเกบีรอแต่ชาตัว MV ดีโอเลย view มีอสวายาชีทาเลยพี่ปาร์เลยแล้วเป็นพ่อยาส่วนใหญ่พ่อยาอันนี้เนี่ย Pepsi Samsung เก็บไทยเลยจอยามยาใหญ่กูเกลพี่ชาตัวจอยามยาอยู่เลยใหญ่กูเกลบาดีเลยแล้วเป็นยัง official fan ดันเองพี่เต้Blink กูรู้ January 14เนี่ยเราสักคนกูเนี่ยมาแต่ยังเว้นตั้มมาเข้าไปเลยแล้วเป็นพ่อยาส่วนใหญ่มาจากเดือนมีนาคมละเชียร์นี่ก็ไปเปิดอุทัยตางานเนี่ยที่เปิดตัวบีบีพี่ไปเลยตัวพ่อยาส่วนใหญ่เดบิวต์กันเองก็คู่เชียร์ดีแต่กูรู้อันนี้เนี่ยอ๋อพ่อยาอันนี้เนี่ยบาร์ตอปป์เอาเงินเนจ่าบีรอในเงี้ยจ้าอาร์ติสต์ตัวเนี่ยเลยคอลลัปต์ได้เลิกเข้ามาดีเลยตัวพ่อยาส่วนใหญ่จูอาลีปานเนี่ย Kiss and MakeupLady Gaga เนี่ยส่วนซอลแคนดี้เนี่ย Selena Gomez เนี่ยส่วนลุงเอริจามาตลอดกูจะยังไงเลยไอศครีมส่วนตัชเชมพี่ป่าเลยคู่ลูกแบล็คเป็นพ่อยาส่วนตะกูรอนี่เนี่ยพ่อยาอันนี้เนี่ยบาร์ตอปป์เอามีนี่จะไปรอตัวเย่แฟนแดนในลูกเบลส่วนเดเมอร์ตันตอปป์น่าจะเชื่อที่เล่นเล่นนี่เอาไหมสุดละมาเล่นไม่ตัวเว็บพี่ป่าเลยกูจีนี่เนี่ยลุยเรามาก็แบล็คเป็นส่วนนั้นแม่ก็ตีจ้าละครับเนี่ยแต่เกลือมาตีจ้าผู้ส่วนนั้นมาลิซ่าโรสเจนี่เนี่ยจีซูเรย์ปงดับก็เฟซบุ๊กมาตั้งเงี้ยเจนี่เชลูมีมูจ้าไม่รู้หรอเทมาร์เร่ตะเกลือตัวเย่ฟันเนชีเดส่วนเลยบาจังมุตัวกูใจเนตัดเลยทำมาโมเอรีเลียวเทียมาปารูกูเฉยส่งเลยสุรากูแม่ไม่ตัวลุยาบาร์เร่ကဲအားလုံးပဲဒီနေ့အတွက်ကတော့ဒီလောက်ပါပဲကျွန်တော်နောက်နေ့တွေမှာဘာတွေဆက်ပြီးတင်ဆက်ပေးအောင်မလဲဆိုတော့တည်ရင်ကျွန်တော်ရဲ့ channel လေးကို like and subscribe လေးလုပ်ပေးသွားကြပါခင်ဗျာအဆုံးထိကြည့်ရှုပေးတဲ့တယောက်ချင်းတယောက်ချင်းတယောက်ချင်းစီတိုင်းကိုကျေးဇူးအထူးတင်ရှိပါတယ် Blackpink in your area What the fuck bye bye